မင်္ဂလာပါကျန်စာပါမင်းနေပြန်နေကျိုးဆိုပါတယ်ဒီနေ့ပြပြချင်းတဲ့အကြောင်းအရာကျွန်တော်ဒီပြပနိုင်ငံပဲဖြစ်စေပေါ့နော်ကျွန်တော်အရင်တုန်းကကျွန်တော်အတွေ့အကြုံတွေကိုကျွန်တော်ဒီထိုင်းနိုင်ငံမှာမလာခင်ကျွန်တော်ရဲ့ passport လောက်တာအစားကျွန်တော်အစစ်လောက်ပြီးတော့မှကျွန်တော်လောက်တာတဲ့အတွေ့အကြုံတွေရောဒီပြပထွက်တဲ့အတွေ့အကြုံတွေရောလမ်းကြည့်အတွေ့အကြုံတွေကျွန်တော်အများကြီးတင်ခဲ့ရှိပါတယ်အဲ့တော့ကျွန်တော်ဒီထိုင်းနိုင်ငံမှာနေရ6လပြည့်ပါတယ်အဲ့တော့အဲ6လအတွင်းမှာကျွန်တော်တွေ့ကြုံခဲ့တဲ့အားတွေနဲ့အဆင်မပြေမှုတွေကြောင့်ကျွန်တော်ထိုင်းနိုင်ငံကိုကျွန်တော်လာဖို့တော့ကျွန်တော် recommend ပေးပါဦးကျွန်တော် agency တွေရှိပါတယ်ဒါပေမဲ့မပြောပါဘူးဘာကြောင့်လဲဆိုတော့လာနေချင်ပါဘူးအခက်ခဲအရန်ကိုများပါတယ်အဲ့တော့အဆင်ပြေပြေနဲ့ကိုယ့်မိမလူမှုတွေသွားဖို့ကောင်းမှုဖြစ်ပါစေဆိုပြီးကျွန်တော်စုံစမ်းပြီးတော့မှကျွန်တော်ဆရာဆရာတွေနဲ့ချိတ်ဆက်ပြီးတော့မှကျွန်တော်ဒီစင်ကာပူနဲ့ဒူဘိုင်ကစေးပြစ်ဖြစ်ပါတယ်အဲ့နိုင်ငံတော့သွားကြပါဆိုပြီးကျွန်တော်ဗီဒီယိုလေးနော်ခေါ်တာပါနော်အားလုံးအဆင်ပြေတဲ့လူရှိစေဒါပေမဲ့ကျွန်တော်ပြောတဲ့အားမှာဆက်သွယ်ရမယ့်အားကြီးကျွန်တော်ပြောခဲ့တယ်ကျွန်တော်ရဲ့ YouTube channel မှာအပေါက်ဆိုတာရှိတယ်တဲ့ဝင်ကျွန်တော် Facebook တဲ့ဝင် Facebook တဲ့ဝင်ပြီးတော့မှကျွန်တော် messenger နေပြီးတော့သွားခြင်းတဲ့အကြောင်းနိုင်ငံနဲ့ကျွန်တော် CV form အချက်အလက်တွေပေးပါလို့ပြောပြီး CV form အချက်အလက်တွေဘာတွေပေးရမှာလဲဆိုတော့စကားတွေမရှိဘူးလားကျွန်တော်ပြောခဲ့တဲ့အတိုင်း CV form ဆိုတာနဲ့ကိုယ့်ရဲ့အချက်အလက်ရေးရမှာဆိုတာကိုယ်ကပြပထွက်မဲ့လူတွေကပါဒါကိုသိလို့သိထားရမယ်เนาะအဲ့တော့ကျွန်တော် CV form ပို့ပါဆိုရင်နာမည်တို့အသက်တို့အရက်တို့เนาะကိုယ်လေးချင်းတို့အတွေ့အကြုံတို့ဘာသာစကားတို့အများကြီးအများကြီးရေးထားအောင်เนาะအဲ့လိုမျိုးချက်ချင်းပို့ပါ passport ကတော့ passport ရှိပါတယ်ဆိုပို့ပါမှာပေါ့เนาะအဲ့တော့ဆင်းရင်ကျွန်တော်ရှင်းပြနေရကျွန်တော်သွားချင်ပါလေဆိုတော့မသွားချင်လည်းဟုတ်တယ်ကျွန်တော်ကူညီပေးမယ်ဘယ်ကိုသွားချင်တာလဲကျွန်တော်ပြန်မယ်မေးနေကျွန်တော်အခုမှကျွန်တော်လာဖို့ဆိုရင်နော် CV form အချက်အလက်တွေရေးပေး CV form ရှိရတဲ့ CV form ပေါ့ဒါမှမဟုတ်ဘယ်နဲ့နာမည်အချက်အလက်ရှိရဟိုဟိုတယ်အတွေ့အကြုံဘယ်တော့ပါရှိပါတယ်တန်ရှင်းလည်းလုပ်နိုင်ပါတယ် HP လည်းလုပ်နိုင်ပါတယ်နော်ဘာသာစကားတော့အင်္ဂလိပ်ကိုကျွမ်းပါတယ်အဲ့တော့ကျွန်တော်ကနေပြီးချိန်ဆရမယ့်ဟာကိုကျွန်တော်ကတစ်ဖက်ကိုပြန်ပြီးပို့မယ်ဒီလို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 ကျွန်တော်လာဖို့ရှိရင်သူကူညီပေးဖို့တော့ကိုကျွန်တော်ဆရာလေးဆရာလေးကိုပြောပြီးတော့မှသူကိုကူညီပေးပါဆိုရင်ကျွန်တော်ပြောပေးရမယ်ဒီစနဲ့ရန်ကုန်ကကျွန်တော်ရဲ့စိတ်ချရတဲ့ဆရာကြီးနဲ့ထိဆက်ပြီးတော့မှအဆင်ပြေပြေဖြစ်ပြီနော်။တချို့ကဖြစ်တယ်ဆိုတော့ကျွန်တော်စာလာဖို့ကျွန်တော်မှလည်းကျွန်တော် life style နဲ့ကျွန်တော်ရှိသေးဒီကနေ့ပြီးကျွန်တော်ဝင်ငွေရနေတယ်မဟုတ်ဘူးကျွန်တော်ပွဲစားလည်းမဟုတ်တဲ့အတွက်ကျွန်တော်အချိန်ရမှပဲကျွန်တော်စာပြန်ပေးရအောင်ကျွန်တော်အလုပ်နဲ့လည်းကျွန်တော်ရှိသေးဖုန်းလေးကနေချင်မှကျွန်တော် message ပဲရှိသေးတယ်။တယောက်မဟုတ်သုံးငါးယောက်မကောက်အများကြီးတိုင်ပြောကျွန်တော်စာရေးပြန်ပေးတယ်ပေါ့နော်။တချို့ဟာကျွန်တော်လည်းကျွန်တော်မသိတဲ့ဟာရှိသေးတယ်။တချို့သွားရတဲ့နိုင်ငံကစင်ကူဆိုစင်ကူဒီဘိုင်းဆိုဒီဘိုင်းကျွန်တော်တည်ရမယ့် charity ဆိုကျွန်တော်ရှင်းပြပေးတာပေါ့အဲ့ဒီမှာဘာဖြစ်လဲဆိုတော့စာပြင်တဲ့ခါမှာတော့အချိန်တန်းတာတစ်ခုကိုကျွန်တော်စောင့်ပေးရတာပေါ့အဲ့ဒါကိုစိတ်မရှိဘဲနဲ့ခင်ဗျားလူတွေလို့ပါဘူးကျွန်တော်လာမပြောနဲ့ဘာကြောင့်ကျွန်တော်မှတခြားလက်ပတ်စံရှိကျွန်တော်ကူညီပေးနေတယ်ဟုတ်ကဲ့ကျွန်တော်ကနေပြီးတော့ဟိုကစကားပြောတဲ့ကျွန်တော်ကနေဒီကနေပြီးတော့လမ်းလမ်းမျိုးစာပြင်ပေးနေအောင်အကိုကျွန်တော်ပြောတဲ့ချိန်နဲ့ကျွန်တော်လိုင်းမှာရှိတယ်ကြော်အောင်ပါဒါမှမဟုတ်ပြောချင်တယ်ဆိုရင်ကျွန်တော်အချက်နဲ့အချက်တွေတစ်ခါရေးပေးတာသိချင်တဲ့အကြောင်းအရာတွေတစ်ခါစာပို့တာကျွန်တော်ပေးကျွန်တော်အားပြီဆိုရင်ကျွန်တော်အချက်လက်တွေအကုန်ပြည့်ဟိုစာပြန်ပေးပါမယ်နော်အဲ့တော့ဒီလူက perfect ဖြစ်တဲ့အဆင်ပြေတယ်ကျွန်တော်ဒီအလုပ်နဲ့ကန့်ညီရေဆိုရင်ကျွန်တော်အဲ့ဒီလူကိုယူပြီးတော့မှဒီဘက်ဆရာကိုကျွန်တော်ကဒီအချက်လက်တွေပေးသူကအဆင်ပြေပြီ pass ဖြစ်ပြီသူ့ကိုဆက်သွယ်လာမယ်နော်အားလုံးပြီးပြီဆိုမှကျွန်တော်အဲ့ဒီအဆက်တွေယူပြီးတော့မှဒီဘက်ကအဆင်ပြေတဲ့လူကိုကျွန်တော်ဟိုဘက်နဲ့ချိန်ပြီးပေါ့ချိန်ပြီးလိုက်ဆိုရင်သူကလည်းလိုအပ်တဲ့ဟာကြီးဆက်လုပ်ပြီးတော့မှ interview ဖြေတဲ့ခါကျရင်လည်းသူဟိုဘက်ခေါ်မှာပေါ့နော်လိုအပ်တဲ့ဟာကြီးဆိုတဲ့ကျွန်တော်ဆရာကြီးနဲ့ဆွေးနွေးပြီးတော့မှနော်ဒီအလုပ်စင်ကူစင်စင်တူဘိုင်းဆိုတူဘိုင်းတွားပြီးတော့မှအလုပ်လုပ်လို့ရပြီပေါ့နော်ဒါပေမဲ့အဲ့ဒီအချိန်မှာအချိန်တိုင်းကလေးတစ်ခုတော့မဆောင်ပေးနိုင်ဘူးစိတ်မရှိဘဲနဲ့ချို့ကြောင်လေးဘယ်လိုပြောမလဲအဆင်မပြေဘူးဆိုရင်ကျွန်တော်အဆင်မပြေဘူးဆိုတာလည်းသိတယ်ဒါပေမဲ့လာကူညီလာအကူညီတောင်းပြီဆိုရင်တခုမှတခုဟိုအကူညီလို့လာတောင်းလဲဆိုရင်တော့ဘယ်လိုပြောမလဲသိခါကိုချစရာမလိုမာနာလေးတော့နည်းနည်းလေးချပြီးတော့မှနည်းနည်းစိတ်သေးကိုနည်းနည်းလေးဖောက်ပြပြီးတော့မှလာပြောပါချို့ကြောင်လေးကျွန်တော်မေးရုံသက်သက်ပါဆိုတော့မေးရုံသက်သက်ဆိုရတော့လေအဲ့လိုမေးတော့ကျွန်တော်မေးရုံသက်သက်တော့ကျွန်တော်ဖြေပါအဆင်ပြေဘူးပြေဘူးပြေပါအဲကျွန်တော်ကျွန်တော်ညီမတော့အဆင်ပြေလို့လူမှုလေးကျွန်တော်ကူညီပေးပါဆိုရင်ကျွန်တော်ကအဓိက main point ကအလိမ့်ညာမရှိဘဲကောင်းကောင်းမွန်မွန်နဲ့ပြည်ပနိုင်ငံကိုထွက်ရဖို့အတွက်ကိုကျွန်တော်ကချိန်ပေးတာပေါ့နော်ဘာမှလည်းဟောဖြစ်တာမဟုတ်ဘာကြောင့်လဲဆိုတော့အလိမ့်ခံရဖို့များပါတယ် agency ကြီးရှာကြည့်ပါကိုမကိုအတွေ့အကြုံရှိတယ်ကိုအရင်ကြွန့်ကျင်တယ်ကိုမလုချင်တယ်ဆိုရင်အဲ့နိုင်ငံတွေသွားဖို့တော့ရှာကြည့်ပါအဆင်ပြေဖြစ်ပြီအဓိကကျွန်တော်ရဲ့ main point ကတော့အစင်ပြပြနဲ့ကောင်းမွန်နဲ့တစ်ဖက်နိုင်ငံကိုသွားပြီးတော့အလုပ်လုပ်ကြနိုင်ဘူးတော့ကျွန်တော်ရည်ရွယ်ပြီးတော့သွားပါစေဆိုပြီးတော့စေတနာနဲ့ကျွန်တော်ဒါရီကိုစုံစမ်းပြီးမှလုပ်ပေးထားတာပေါ့နော်အဲ့တော့ကျွန်တော်ဟိုပိုးလည်းဘာမှလည်းမဟုတ်ဘဲနဲ့ကိုကြီးကိုကြီးပေးတာမှကိုဟိုချိန်ချောက်သလိုဘာလို့လာလုပ်ရစမ်းလဲကျွန်တော်လက်မခံဘူးအဲ့လိုမျိုးရှိပါတယ်နော်ကျွန်တော်ဗီဒီယိုကြည့်တဲ့လူတွေရှိပါကျွန်တော်ဘာမှလည်းမပြောပါဘူးအဓိကကျွန်တော်ရဲ့ main point ကအားလုံးကိုကူညီဖို့တက်တက်ပဲပေါ့နော်အဲ့တော့ကျွန်တော်ဗီဒီယိုအရင်ဆုံးကတော့လုပ်ပြီးတော့မှစင်ကာပူဆိုရင်စင်ကာပူအကြောင်းပြီးဒူဘိုင်းဆိုရင်ဒူဘိုင်းအကြောင်းเนาะသတ်မှတ်ပြီးတော့ဗီဒီယိုတစ်ပုဒ်စီကျွန်တော်တင်မယ်ဆိုပြီးတော့ရည်ပဲထားပါဘာဒါပေမဲ့ဒီဗီဒီယိုကတော့ကျွန်တော်ဒီအားတဲ့ချိန်မှာကျွန်တော်လုပ်ပေးလိုက်ရပါဘောเนาะအဲ့တော့စင်ကာပူဖြစ်စေဒူဘိုင်းဖြစ်စေ
တော့ကျင်နေဆိုရင်ကျွန်တော်ပြောခဲ့တဲ့အတိုင်းပဲကျွန်တော်ရဲ့ YouTube channel ရာအပေါက်ထဲကိုဝင်မှာကျွန်တော် Messenger ကနေ Facebook နဲ့လာပြောပါအဲ့တော့လူရောက်လာပြောတယ်ခင်ဗျားပုံလည်းမရှိဘူးခင်ဗျားလူလိန်လားဆိုတော့ကျွန်တော်က content creator လုပ်နေတဲ့လူတစ်ယောက်ကျွန်တော်ရဲ့ logo ကျွန်တော်ရဲ့ Facebook ပြရတယ်ကျွန်တော် logo ကျွန်တော် personal ဟာမဟုတ်ဘူးကျွန်တော်ရဲ့ဒီ content creator line မှာလုပ်တဲ့ဆိုကျွန်တော် YouTube channel ဆိုရင်ကျွန်တော်ရဲ့ logo ရှိတယ်ကျွန်တော်ရဲ့ပုံရှိတယ်ကျွန်တော်ထားထားတယ်ကျွန်တော်ရဲ့ Facebook page မှာလည်းကျွန်တော်ရဲ့ဒီရနဲ့ပတ်သက်တဲ့ဟာတွေကိုကျွန်တော်အနေချင်းတင်တာပေါ့နော်ဒီကတော့ကျွန်တော် main point က YouTube ပေါ့အဲ့တော့ခင်ဗျားလူတွေနားတယ်ခင်ဗျားပုံလည်းမပေါ့ဘူးဆိုတော့နော်ဘယ်လိုကျွန်တော် blue ရှင်းများအခုခင်ကြီးတယ်ကျွန်တော် blog နော် blogger လုပ်နေပါတယ်ဆိုတော့ blogger လုပ်နေပါတယ်ဆိုတော့ကျွန်တော်ရဲ့ဒီဟာမှာကျွန်တော်ပုံတင်ကြလားဟုတ်ပါလားအဲ့ဒါရစားကျွန်တော် live ရှင်းပြနေပြီဆိုမပြေဘူးလေကျွန်တော်ပြောတာအဲ့ကြောင့်အဲ့တော့နော်ဖိုင်နယ်ဒူပိုင်းသွားခြင်းနဲ့ဆိုရင်ကျွန်တော်လာစုံစမ်းလို့ရပါတယ်အခြေခံလသာတော့အပြောင်းလဲဖြစ်နိုင်တယ်ပေါ့နော်အဲ့တော့ကျွန်တော်မေးကြည့်ရတဲ့လောက်ကတော့အခြေခံလသာစင်ကူဆိုရင်1500ရတယ်နောက်ပိုင်းသူတစ်ပိုင်းနဲ့ဆိုရင်တော့1800လောက်ရပါတော့ဒီဗီဒီယိုကလည်းတော့နှစ်လေးကြည့်ရခါကြရင်လည်းကြည့်ကောင်းလေးကြည့်နေနောက်ပိုင်းကြရင်ကြည့်ကောင်းလေးကြည့်နေဒါပေမဲ့အသေးစိတ်ကတော့ကျွန်တော်ပြန်မေးပေါ့နော်ကျွန်တော်လည်းဟိုဘက်နေပြီးတော့ဟိုမေးမြန်းရတဲ့ဟာကြီးကျွန်တော်လာမေးရတဲ့ဟာရှိရင်ကျွန်တော်သေချာမသိတဲ့ဟာကြရင်အချိန်နဲ့တိုင်းတာကိုစောင့်ပြီးတော့နော်အစင်ကူကတော့1500နေဆုံးရမှာပေါ့နော်အဲ့တော့ဒူဘိုင်းကတော့1900ရတယ်လို့သိရတယ်။သူကကျတော့ OTP ဘာညာဆိုလဲပို့ရတာပေါ့နော်။ပြီးတော့နေစိတ်စားစိတ်သွားလာစိတ်ကြီးသူကလည်းပြီးတယ်။1900လေးရတယ်ဒူဘိုင်းက။စင်ကူကကျတော့1500ပဲရမယ်။ဒါပေမဲ့ Tipman League ဘာညာဆိုရင်1900 1800လောက်ပဲရတယ်လို့ကျွန်တော်ပြောတယ်ပေါ့နော်။အဲ့တော့အားလုံးအစီအပြီလောက်ရဖို့အတွက်ဆိုရင် Member တစ်တစ်ချာပါလို့လဲဆိုရင်အင်္ဂလိပ်စာရဖို့လိုပါတယ်။အင်္ဂလိပ်လို Interview ဖြည့်ပြီးတော့အောင်ပြီဆိုတာထွက်လာပြီ။စင်ကူဆိုရင် PJ တစ်ခုရရပါမယ်။ဒူဘိုင်းဆိုရင် PJ ရော PP ရောရပါတယ်เนาะဟုတ်ပြီအဲ့တော့အင်္ဂလိပ်စာမှာပြင်ပြရမယ်ဟိုတယ်အတွေ့အကြုံရှိရပါမယ်မရှင်းလည်းလုပ်နိုင်တယ် housekeeping လည်းလုပ်နိုင်တယ်ကိုပေါင်ကိုလိုချင်တဲ့ position ကိုကျွန်တော်ရေးပြီးပို့ပေးထားပါကျွန်တော်အားလိုက်ဖြည့်ပြီးတော့မှကျွန်တော်ချိတ်ချယုံကြည်ရတဲ့လူအပ်ပြီးပုံမှာအားလုံးအဆင်ပြေချေချောမှုနဲ့ interview ဖြည့်ဆိုပြီးတော့ဖက်နိုင်ငံမှာလို့အဆင်ပြေနဲ့တော့လုပ်အောင်ပါเนาะအဲ့တော့အားလုံးအဆင်ပြေကြပါစေ